ချစ်လာစွာသောဆုတောင်းဖို့ညီကိုမန္တမများဖျားခင်ထံတော်ပါမှာဂျေဇုတော်နှင့်ညီသက်ချင်းကိုခံစားရတဲ့နတ်နဲ့တင်နေနေသက်ဖြစ်ဖို့ရန်ဆုတောင်းမေတ္တာပို့သပါတယ်ဒီနေ့သည်ဖျားခင်ဖန်ဆင်းတော်မူသောနေသက်ဖြစ်တော်ကြောင့်ဝမ်းမြောက်ရဲ့ဂျေဇုတော်ပလင်ရင်ကိုထပ်မံပြီးတော့ကျမတို့တိုးဝင်ချင်းကကြပါစို့ ယနေ့စုပေါင်းစုတောင်းခြင်းအစီအစဉ်ကိုအစပြုနိုင်ဖို့ရန်အတွက်ပနာမကျမ်းချက်ကိုဖတ်ပါမယ်ထိုသခင်ကတင်တို့သည်တိုက်ကိုတီလုတ်သောအခါပယ်ထား၍နောက်တစ်ဖန်တိုက်တောက်အထုတ်ဖျားသူရောက်ပြန်သောကြောက်ဖြစ်တော်မူ၏ထိုသခင်မှတပါအဘယ်သူမျှကယ်တင်ခြင်းအမှုကိုမတတ်နိုင်ထိုသခင၏နာမတော်မှတပါငါတို့ကိုကယ်တင်နိုင်သောနာမတစ်စုံတစ်ခုမျှ ကောင်းကင်အောက်လူတို့တွင်မပေါ်မရှိဟုပေတရုသည်ထိုသူတို့အားမြတ်စွာ၏တမန်တော်ဝတ္ထုအခန်းကြီး၄ 31ထိုကြောင့်ဖျားခင်သည်ကိုရောကိုအလွန်ချီးမြှောက်၍ဘွဲနာမတကားတို့ထက်ကြီးမြတ်သောဘွဲနာမကိုပေးသနာတော်မူ၏အကြောင်းမူကားကောင်းကင်တော်ဟာမြေကြီးတော်ဟာမြေကြီးအောက်၌ရှိသောတော်ဟာတည်ဟုသော ခသိန်းသောတော်တော်တို့သည်ယေရှု၏ဘွဲနာမတော်ကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသဖြင့်ခမည်းတော်ဖျား၏ဘုန်းအတီးတော်ကိုထင်ရှားစေကြမည်အကြောင်းသည်ဆုတောင်းဆက်ကြပါစို့။ကောင်းငင်မုန်၌ရှိတော်မူသောအဖာညတာမှာကောင်းမွန်စွာအိပ်ဆက်နားနေခွင့်ကိုပေးပြီးနေသက်မှာလည်းပဲ ကျမ်းမာစွာနိုးထားလျက်အဖဖျားသခင်ရဲ့ဂျေဇုတော်ပလင်ရင်ကိုထပ်မံတိုးဝင်ချင်းခတ်ရသောအခွင့်ကိုပေးသနာတော်မူသောကြောင့်ဂျေဇုတော်မြတ်ကိုချီးမွမ်းပါれ။ယနေ့သားမီးတို့ကိုးကွယ်သောအရှင်သည်ကောင်းကင်အောက်မြေကြီးမှာတဆူသည်သောဖျားသခင်ထိုသခင်၏နာမတော်မှတပါကယ်တင်နိုင်သောနာမမရှိကြောင်းကိုသားမီးတို့သည်သိလျက် ရဲရင်စွာဖြင့်ဂျေဇုတော်ပလင်ရင်မှာလူသားများကယ်တင်ခြင်းချမ်းသာခြင်းကိုရရှိဖို့တိုးဝင်ကြပါれအထူးသဖြင့်ပြည်တော်ကြီးကိုချမ်းသာရရဖို့ရန်ယေရှုခရစ်၏နာမတော်၌ပတ္ထနာပြုပါမိအကြောင်းတိုးဝင်ချင်းကကြပါれယနေ့သားသမီးတို့ရဲ့ဆုတောင်းခြင်းအစီအစဉ်အစလယ်ဆုံးကိုကိုရိုရှင်ဖျားကိုရိုရိုင်းဦးဆောင်တော်မူရဲ့အလိုတော်နှင့်ညီသောပတ္ထနာများဖြစ်၍ ဘုန်းတော်နာမတော်ကိုထင်ရှားစေပါမိအကြောင်းယေရှုခရစ်တော်ဖျားဤနာမတော်၌အသက်တာအချိန်၌အစီစဉ်အားလုံးတို့ကိုစက္ကအနှံကြပါれဖဖျာအာမင်ကျမတို့အားလုံးဂုဏ်တော်ချီးမွမ်းဖို့ရန်အတွက်အကောင်းမြတ်ဆုံးသောဖျာယေရှုကိုယ်တော်အကောင်းမြတ်ဆုံးယေရှုအံ့ဩဖွယ်ဖြစ်သည်နာမတကားတို့ထက် ကိုရောနာမချီးမြောင်ကြီးကျွန်ုပ်နှင့်အတူရှိသောအံ့ဖွယ်အရှင်ဒီကိုရက်စ်လေးကိုတချင်းတို့လေးကိုအတူတကဆိုလျက်ကြီးမြတ်သောယေရှုဖျားရဲ့နာမတော်ကိုချီးမွမ်းကြပါစို့ယေရှုကိုယ်တော်ကောင်းမြတ်ဆုံးယေရှုအံ့ဩဖွယ်ဖြစ်သည်နာမတော်ကတူတယ်ကိုရော ချီးမြောင်ကြီးကျွန်တော်နဲ့တူရှိသောအံ့ဖွယ်ရှင်ယေရှုကိုယ်တော်ကောင်းမြတ်ဆုံးယေရှုအံ့ဩဖွယ်ဖြစ်သည်နာမတော်ကတူတယ်နာမတော်ကတူတယ်ကိုရောနာမချီးမြောင်ကြီး ကျွန်တော်လေးတူရှိသောအံ့ဖွယ်ရှင်အကောင်းမြတ်ဆုံးသောယေရှုခရစ်တော်ဖျားဟာအံ့ဩဖွယ်ရာကောင်းနေဆိုတာကိုကျမတို့ငငယ်ကလေးကဆိုတဲ့သခြင်းလေးကိုတော်ဒီအံ့ဩဖွယ်နော်နာမတကားတို့ထက်ကြီးမြတ်တယ်ထို့အရှင်သည်အကောင်းမြတ်ဆုံးသောအရှင်အံ့ဩဖွယ်အရှင်သည်ကျွန်တော်ကျမတယောက်ချင်းစီနဲ့လေ အတူရှိတော်မူသောဖျားဖြစ်တယ်ပြီးတော့ထိုအရှင်ရဲ့မြတ်တာတော်ဟာမကုန်ခန်းနိုင်ဘူးကျမတို့ဒီအပြစ်ရှိစဉ်ပင်လင်ကျမတို့အတွက်လဝါးကားတိုင်ပေါ်မှာအသေးခံပြီးတော့အသွေးသွင်းပြီး
ဖြစ်တဲ့ဘုရားသခင်ဖြစ်တယ်။အချိန်လေးပေါ်မှာမတည်တဲ့မေတ္တာအဂါပေအောဘေယမေတ္တာနဲ့ဖြစ်တဲ့ဘုရားသခင်ထိုယေရှုခရစ်တော်ဘုရားရဲ့မေတ္တာတော်အင်မတန်ကြီးမားတယ်မကုန်ခန်းနိုင်ဘူး။တနာချင်းဂရုဏာတော်ကလည်းအင်မတန်ကြွယ်ဝတယ်လို့သစ္စာတော်ကလည်းအင်မတန်ကြီးမြတ်တဲ့အတွက်ကြောင့်ဒီ chorus လေးနဲ့ထပ်မံပြီးတော့ချီးမွမ်းရအောင်မကုန်နိုင်သောကိုရောဤချစ်ချင်းမြတ်တာမခန်းနိုင်သောတနာချင်းဂရုဏာမကုန်နိုင်သောကိုရောဤချစ်ချင်းမြတ်ခန်းနိုင်သောတနာချင်းဂရုဏာမခနိုင်သောတနာချင်းဂရုဏာတော်တဲ့နဲ့တိုင်းဂရုဏာတော်အသေးခံစားရသည်သစ္စာတော်ကြီးမြတ်တော်မူ၏သစ္စာတော်ကြီးမြတ်၏မကုန်နိုင်သောကိုရောဤချစ်ချင်းမြေမခနိုင်သောတနာချင်းဂရုမခနိုင်သောတနာချင်းဂရုနာတော်နတ်တိုင်းဂရုနာတော်နတ်နတ်တိုင်းဂရုနာတော်အသေးခံစားရသည်သစ္စာတော်ကြီးမြတ်တော်မူ၏သစ္စာတော်ကြီးမြတ်၏ဒီသခင်ဖျားရဲ့ချစ်ချင်းမြတ်တာဂရုဏာတော်ကြီးမြတ်တဲ့သစ္စာတော်မှာအစင်းခုလုံ၍ငြိမ်သက်ခြင်းဝမ်းမြောက်ခြင်းကိုခံစားရရှိနိုင်ကြပါစေဒီနေ့ကျွန်တော်လုံးသွင်းလေးလာစင်ကျင်ခေါ်ရမယ်ကျမ်းစာကတော့တရားခုနှစ်ခုမြောက်သောဆာလံဖြစ်ပါတယ်တရားခုနှစ်ခုမြောက်သောဆာလံမှာသူက၄ဘိုင်းခွဲထားပါတယ်၄ရက်နဲ့၉ထီဆိုလို့ရှိရင်ကျွန်တော်ကတောထဲမှာလေနေတဲ့လူတွေအတွက်စိတ်တော်မျိုးဖြစ်တယ်နောက်တစ်ခါ၁၀ရက်နဲ့၁၆ဆိုရင်ထောင်ထဲမှာရောက်နေတဲ့အချင်းခါတဲ့လူတွေအတွက်ဖြစ်တယ်နောက်တရားခဏ20ဆိုလို့ရှိရင်ဖြားနာတဲ့လူတွေစတောင်းမျိုးဖြစ်တယ်။နောက်23ရက်နဲ့30ရက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမုန်တိုင်းပြင်းထန်စွာခံစားနေရတဲ့လူတွေစတောင်းမျိုးဖြစ်ပါတယ်။ဒါဒီနေ့လေးပန်းခွဲပြီးတော့ကျွန်တော်စတောင်းမျိုးဖြစ်ပါတယ်။ပထမအမှုဆုံးတော့တောထဲမှာလေနေသောသူများအတွက်စတောင်းမျိုးလေးကနေ9အထိကျွန်တော်ဖတ်လို့ရပါတယ်။ဒါရှိပိုင်းမှာ1ကနေ3အထိတော့ထရပြာဒီကောင်းမြတ်တော်မူ၍ခရုဏာတော်စီမံတည်သောကြောင့်ဂုဏ်ကြီးစွာကိုချီးမွမ်းကြလောဘုလိုချီးနှံရှိရှိဘုရားသခင်ကောင်းမြတ်တဲ့ခရုဏာတော်လည်းစီမံတည်သောကြောင့်ဂုဏ်ကြီးစွာကိုချီးမွမ်းဖြစ်တယ်ယန္တုလည်းမထရပြထရပြာနှုတ်၍အရှိအနောက်တောင်မြတ်အရရထဲကစုသိမ့်တော်သူဤဟုသောရွေးချယ်တော်မူသောသူတို့ကိုခံကြစေဒါဘုရားသခင်ကနုတ်တယ်ဆိုတာအရှိအယအနောက်အယတောင်အယမြောက်အယမှာရှိတဲ့လူတိုင်းဝန်ခံကြပါစေ။အငယ်လေးကစာမလို့ပြောလာ6 9အထိကတော့သူတို့ဒီတော၌လူစင့်ညာအယနဲ့လေ၍နေစရာမြို့သို့ရောက်တော့လမ်းကိုမတွေ့ကြ။တကယ်ဆိုရင်သူတို့ဖျားခင်စကားနားထောင်ရင်နုနဲ့ဖျားရစီရဲ့ခန္ဓာပြု17ခီနဲ့ရောက်နေတယ်။အနမထောင်နဲ့တော်ထဲမှာလေနေတော့လမ်းရှာလို့မတွေ့တော့ဘူး။ဒီဖျားစကားနားမထောင်ရင်တော့အဲ့လိုမျိုးဖြစ်သွားနိုင်တယ်။ဆံကမှုတည်၍စိတ်ပြတ်ကြတယ်။သူဆံကတဲ့အခါမှာအစာမရှိတော့စိတ်ပြတ်တယ်တောင်းတကြတယ်။ဆင်းရဲခံရတော့ကထရပ်ဖက်ကိုအော်ဟိ၍ဆင်းရဲဒုက္ခတွေကဆင်းရဲဒုက္ခတွေ။စိတ်ပြဲတော့ဘာမှမရဘူး။ဒါပေမဲ့ဆွတ်တောင်းတဲ့အခါမှာအဲ့ဒီဆင်းရဲတွေကဖျားကင်ကယ်မှလည်းဆိုတာတွေ့ရတယ်။ဒါကြောင့်ကျွန်တော်တစ်ခါလေးဖျားကအာမကူပဲစိတ်ပြတ်တယ်စိတ်ခံစားမှုတွေပဲသွားနေရင်တော့ဖျားခင်ရဲ့ကယ်တင်ရှင်ယေရှုခံစားရတာကိုမတွေ့ရပဲနေနေမယ်သူတို့နေစာမြို့သို့ရောက်စီခြင်းကဖြောက်တော်လမ်းဖြင့်ပို့ဆောင်တော်မူ၏သူတို့တကယ်ပဲဖျားခင်ဟာနောက်ပိုင်းကျတော့လမ်းဖြောက်ဖြောက်နဲ့ခန္ဓာပြည်ရအောင်သူတို့ပို့ဆောင်ခဲ့တယ်ဆိုတာတွေ့ရတယ်ဒါကြောင့်တောထဲမှာနှစ်ပေါင်း40လေးနေပြီပဲနေ့အချင်းဆိုဖျားခင်က
ဘုတ်တိတ်တယ်တော့နေပူဒါမခံရအောင်ဘာလို့တင်းနေတာအရပူတယ်ကျွန်တော်ရပူတယ်နေ့ချောင်းအရပူတယ်ပြင်မထွက်နိုင်ဘူးညအချိန်ကျလည်းအေးတယ်အဲ့ဒီခါမှာမိတန်ကြီးတွေတခါမိတန်ညလေးတွေမှာပျောက်သွားပြီးတော့ပြတယ်သူတို့နေပေါင်း50အဝအမစုံပြတ်ဘူးဖဏတ်တွေလည်းမစုတ်ဘူးတော်တွေမှာစားတဲ့ခါမှာဖျားကန်သူတို့မာနမှုကောင်းကင်မှုတ်ကျွေးတယ်ကြီးရုံလုံးကြီးကြောက်ကိုထိတာနဲ့ကြီးထွက်လာတယ်ကြီးကောင်
ကျွန်တော်တို့စိတ်မကောင်းဖြစ်တယ်ဘုရားကြီးကျေးဇူးတော်ကြောင့်သူတို့ကိုကျက်ဦးလေးစီလေးဆန်းလေးနောက်ကချင်းထောင်းလေးခောက်ဆွဲကြောင်းတွေပဲလို့ဆိုတော့အယောင်းဝတ်တာလေကျွန်တော်မိတဲ့တဲ့ခုစားတဲ့အစိမ့်မဖြစ်ဘူးလားဆိုတော့ဘုရားကညံပညာပေးတယ်။အော်ငှက်စားတဲ့အရက်ပဲသူတို့ခုပြတဲ့တယ်။ငှက်မစားတဲ့အရက်ဆိုရင်စိတ်ဖြစ်နေတယ်။အဲ့ညနေမှာဒီခောက်ဆွဲပြုတ်လေးကို ကျုပ်ဦးလေးပေါ်သေးတယ်။တမိသားစုလို့ဟင်းစားရပြီတဲ့။ကျွန်တော်ပြောတယ်ဟဲ့ကချင်တောင်းတွေဘာလို့မစားသေးလဲ။အာအဲ့ဒါကဘာတဲ့။စီနဲ့ကချင်တောင်းတွေတော့စားမယ်။ကျွန်တော်ဒီလူတွေအတွက်ဆူတောင်းပြီးနေမှာကဘူး။တခင်ရှိပြောတယ်။ဗိုက်စားတဲ့လူတွေကိုဘဝစီလို့မသက်ကပြောမဲ့စားပြီးပါ။အိုးမရှိတဲ့လူနွေးစီလို့ပြောမဲ့တိုင်းချုံစရာစောင့်ပြီးပါ။ဒီကနေ့ကချင်ပြည်နယ်၊ကရင်ပြည်နယ်၊ရှမ်
ကျွန်တော်တို့ကိုယ်တိုင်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 ကိုယ်
ရှိတော်မှာပဲဖရာရဲ့ကျေးဇူးကိုမြင်ပြီးတော့ခံစားရပြီးတော့ကျေးဇူးတော်ချီးမွမ်းနိုင်တယ်အဲ့ဒီတော်ထဲမှာလေတဲ့လူတွေကနောက်ဆုံးကြတော့လူသားတွေကိုဖရာခင်ပြုတဲ့ဂရုဏာနဲ့အံ့ဖွယ်တော်အမှုကိုထောက်ပြီးတော့ထာဝရဖရာရဲ့ဂုဏ်ကျေးဇူးကိုချီးမွမ်းစရာဖြစ်လာတယ်အကြောင်းမူကားတောင်းတတဲ့ဝိညာဉ်ကိုရောက်ရေးစေ တမင်ရည်ရည်စိုးချောက်ကိုတောက်တာလို့ဒါဝိပညာသူကစိတ်ကဖျားကဝိညာဉ်ရုပ်ဖျားရဲ့ဝိညာဉ်တောက်တာလေတောက်တာရဲ့ဝိညာဉ်ကိုရောက်ရေးစေတယ်မုတ်တိတ်တဲ့ဝိညာဉ်မုတ်တိတ်ဆိုအလုံးမဆံကတဲ့ဝိညာဉ်ဆိုလို့ရှိရင်ဖျားကြီးကောင်းသောအရာနဲ့ဝါစေတယ်เนาะကြောင့်တောက်တာယူနေမှာကမုတ်တိတ်ပြီးတော့ဖျားကြီးကိုတောက်တာမယ်ဆိုရင်ဒါဝိဘယင်းလို့ဖျားကြီးကောင်းသောအရာနဲ့ဝါစေလိမ့်မယ်ထ
ကျွန်တော်ကမအများကြီးရှောင်ချွတ်သွားကြတယ်เนาะခရင်ပြည်နယ်မှာဖြစ်တော့မယ်ဆိုတာခါမှာတော်ရီမှာသွားကြပြီခလေးတွေတော်ထဲမှာအေးရတယ်တွေ့ကြကျွန်တော်တို့ဒုတိယကဘာစစ်တော့ကကျွန်တော်မိပါတွေကစစ်ရှောင်တဲ့အခါမှာသူပြောပြရတဲ့အခါမှာကျွန်တော်သိမ့်မသိအခုတော့ပြန်သွားတယ်နေမြင်ရတဲ့အခြေအနေကျွန်တော်တွေ့လာရတယ်ဒီအတွက်ကိုကြီးစာပြီးတော့ကျွန်တော်စစ်တောင်းရင်တော့ကတနေလောက် ပူရှာနဲ့အရာလေးတွေကိုကျွန်တော်တို့ပြီးလို့ကြကြအဖြစ်သူတို့ရဲ့တောင်းပြတဲ့မုတ်တိတ်တဲ့ဝိညာဉ်တွေကကောင်းသောအရာနဲ့ပြည့်ဝလက်တို့ဒီဘုရားသခင်ရဲ့ပြုတော်မူသောဂရုဏာနဲ့အံ့ဖွယ်သောမှုတော်တွေကိုထောက်ပြီးတော့ဘုရားသခင်ကိုချီးမွမ်းတည်တဲ့အောင်ကောင်းကြီးမင်္ဂလာဖြစ်ဖို့ကျွန်တော်ဆုတောင်းလက်တွေကုညီမာဇာဆောင်ရွက်ဖို့အသက်တာတွေကိုပြည့်စုံစက္ကကြပါစို့ Sit down there, come.
ကောင်းငင်ဘုံရှင်ဖဖျားသခင်ယခုချိန်မှာတာသမီတို့သည်စစ်မဲ့ဘေးဒဏ်ကြောင့်မိမိတို့ရဲ့အိုးအိမ်စီးစိမ်တွေရရွာတွေကိုစွန့်ပြေးစွန့်ပြီးတော့ပြေးတင်းရှောင်နေရတဲ့စစ်ပြေးဒုက္ခတွေများကိုတတိယပါတယ်နိုင်ငံတော်မှာမတရားမှုကြီးကြားရောက်တဲ့အတွက်ကြောင့် တိုင်းသူပြည်သားများငြိမ်းချမ်းစွာစန္ဒာတွေကိုထုတ်ဖော်တဲ့အခါမှာစစ်ကောင်စီမှရှိသောသူတို့သည်မတရားစွာပြစ်ခတ်ခြင်းညှဉ်းပန်းနှိပ်စက်ခြင်းတပ်ဖြတ်ခြင်းကိုပြုလာသောကြောင့်တိုင်းရင်းသားများလက်နက်ကင်များတို့သည်ပြည်သူပြည်သားများကိုကာကွယ်ဖို့ရန်အတွက်ယခုကဲ့သို့ ပြည်တွင်းမှာဒေသအသီးသီးမှာစစ်တွေဖြစ်လာတာလဲကိုရရှင်သိမြင်တော်မူပါတယ်ယခုအခါမှာကချင်ပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်တဝါလုံးမှာစစ်ရှောင်နေကြရသောတိုင်းသူပြည်သားအပေါင်းတို့ကိုကိုရရှင်အောင်းမေတော်မူပါခလေးသူငယ်တွေတက်ကြီးရွယ်အိုတွေကိုဝန်ဆောင်တွေနှုတ်တိုင်မိခင်တွေ မတမဆွမ်းတွေများစွာရှိပါတယ်ကြောက်ရွံ့ထိတ်လန့်စွာဖြင့်ရှောင်ပုံးနေရပါတယ်သခင်ဖျားသူတို့အတွက်လုံခြုံတဲ့နေရာလုံခြုံတဲ့တဲခိုရာနေရာများကိုပြင်ဆင်ပေးပါယခုကဲ့သို့တိမ်းရှောင်တဲ့အခါမှာလည်းပဲဒီစစ်ဘက်ဆိုင်ရာတို့ရဲ့တားဆီးခြင်းတွေကိုခံရတဲ့အတွက်ကြောင့် သူတို့သည်ဖြစ်တယ်လို့ပဲနေထိုင်ရပါတယ်ကိုရရှင်ဖျားသခင်ဤသားသမီးများကိုအကြည့်အရှုကြွတော်မူပါသူတို့ကောင်းမွန်စွာနေထိုင်နိုင်ဖို့လုံလောက်စွာစားသုံးရဖို့ရန်လဲကိုရောဖျားပြင်ဆင်ပေးပါအဝတ်အစားတွေလဲလိုပါတယ်ဆေးဝါးတွေလဲလိုပါတယ်အိုးကိုရောရှင်ဖျားအေးရအတုံးအဆောင်တွေလဲလိုပါတယ်ကိုရောရှင်ဖျားခင်ပြင်ဆင်ပေးတော်မူပါအနေတနေရဆွေလင်းမြောက်ဦးမှာရှိတဲ့ဒီ စစ်ပြေဒုက္ခတွေရဲ့စခန်းကြီးတစ်ခုလဲမီးရှို့ဖျက်ဆီးခြင်းခံရတယ်လို့သိရပါတယ်။ဘာကြောင့်လောင်ကလေးတို့တော့မသိဘူး။ဒါပေမဲ့သူတို့လည်းအခုခါမှအကြီးအကျယ်လိုအပ်လျက်ရှိတယ်။ကိုရရှင်ဖျားသခင်ကုညီမဆမဲ့တိုင်းသူပြည်သားများစေတနာရှင်များကိုပြင်ဆင်ပေးတော်မူပါ။ပို့ဆောင်ပေးတော်မူပါ။ထို့သို့သောအားဖြင့်သူတို့သည်လုံခြုံစွာရောက်ရှိရပြီး ဝါလင်စွာစားသုံးရပြီးအေးချမ်းစွာနေထိုင်ရတဲ့အထိကိုရရှင်ဖျားကောင်းကြီးပေးတော်မူပါယံတာသမီတို့သည်လည်းမြို့ပေါ်မှာနေရတဲ့အခါမှာလည်းပဲအခုအခါမှာလုံခြုံမှုမရှိပါပြီးရှောင်နေရတဲ့လူတွေပုန်းရှောင်နေရတဲ့သူတွေလည်းအများကြီးရှိပါတယ်စီဒီအမ်လုပ်တဲ့အတွက်ကြောင့်လဲဖန်ဆီးခြင်းတွေခံရမှာကြောက်ရွံ့တဲ့အတွက်ကြောင့်ပုန်းရှောင်နေရတဲ့မြို့ပေါ်မှာရှိတဲ့လူတို့ကိုလည်းနေစရာပေးပါစားစရာပေးပါ လုံခြုံမှုကိုပေးသနာတော်မူပါဤကဲ့သို့ဒုက္ခဆင်းရဲရောက်သောသူတို့ကိုကယ်တင်ခြင်းကစိတ်စေတနာရှိသောသခင်ဖျားသည်လူသားတို့မှာကိုရောရဲ့ဂရုဏာနဲ့အံ့ဖွယ်သောအမှုတော်တို့ကိုထောက်၍သာသမီတို့သည်ဂုဏ်ကျေးဇူးတော်တို့ကိုချီးမွမ်းလျက်ယေရှုဖျားဤနာမတော်၌ဤကဲ့သို့ဒုက္ခဆင်းရဲအတိရောက်နေသောသူအပေါင်းတို့အတွက်ဆုတောင်းပနာပြုကြတယ်ဖဖျားအာမင် ဆလဲပြီးတော့တဆေကနေ16မှာဆိုရင်အကျဉ်းခံနေရတဲ့လူတွေအတွက်ဆူတောင်းမှုဖြစ်ပါလေအကျဉ်းတော်ဆိုတာကကျွန်တော်တို့ပြန်စဉ်းစားရင်အပြစ်ဒဏ်ကျူးလွန်တဲ့လူတွေပဲအကျဉ်းခံရပါတယ်ဒါပေမဲ့အခုခေတ်မှာတော့အပြစ်ဒဏ်မကျူးလွန်ပေမဲ့လည်းအမျိုးမျိုးသောမတရားထောင်ချခြင်းခံတဲ့လူတွေလည်းကြာတွေ့ရပါတယ်ကျောင်းသားတွေမှာလည်းရှိပါတယ် ဖြတ်မှတ်ခြင်းကြောင့်မှန်ကန်သောအသက်ရှင်ခြင်းကြောင့်ယုံတတ်လျာထောင်ချခံရရတယ်။
ဘာကြောင့်လဲဆိုကဘာဘူးအစားပြီးတော့စာတန်ရဲ့စကားကိုနားထားအောင်လို့လူတွေကစာတန်ရဲ့နောက်ကိုလိုက်တဲ့အခါမှာဖြတ်မှတ်စာအသက်ရှင်နေသူ့ကိုမတရားဆွဆွဲမှုတွေထောင်ချခါတာကြောင့်များကြီးတွေ့ရပါတယ်အလားတူပဲဒီနေ့ခေတ်ကာလမှာလည်းတမိုင်းကတကြောပြန်လဲတယ်လို့ပဲဒါတွေကိုကျွန်တော်တွေ့ရတယ်ဒါကြောင့်အဲ့လိုအချင်းခံတဲ့လူတွေအတွက် တကယ်ပဲအပြစ်ဒဏ်ကြောင့်ခံရတဲ့လူတွေဆိုရင်သူတို့အပြစ်တွေးကိုချွေးနေဆက်တယ်။တောင်းတယ်မှာတကယ်လားမတရားခံတဲ့လူတွေကျွန်တော်ဘာလို့ပြီးသိတယ်လဲဆိုရင်ဒီပြခန်ကြီးစသုံးငွေသုံးကအချင်းခံရတဲ့သူတွေနဲ့အတူကိုခံရတဲ့သူ့မှတ်၍သူတို့ကိုအောင်းမေ့ကြလို့တင်းတို့ဒီကိုခံတာနဲ့မကင်းလို့တော့သူဖြစ်၍ညှင်းဆဲခံရသူတို့ကိုအောင်းမေ့ကြလို့ တချို့ကအကျဉ်းမဲ့ခံရတယ်။တချို့ကအကျဉ်းခံတယ်ကညှင်းဆဲပါခံရတယ်။သူတို့ကအောင်းမေ့ပါတဲ့။နောက်ပရောဖက်ကြီးဟေရှာယကလည်းဟေရှာအနဂတိကျမ်းအခန်းကြီး51အချုပ်ခံရတော့သူသည်ထောင်ထဲမှာမတရားရေးစမပြတ်လင်းမြန်စွာကိနေခြင်းတို့ရောက်လိမ့်မည်။ဒီနေ့အချုပ်ခံတဲ့လူတွေကျွန်တော်တိတဲ့အတိုင်းပဲညှင်းဆဲခံရပြီးတော့သူတို့ထောင်ထဲမှာတချို့ညှင်းဆဲခြင်းကြောင့်တည်သွားတာရှိတယ်အလောင်းပဲပြန်ရောက်လာတာရ
ဒီနေ့ကျွန်တော်တို့နိုင်ငံတော်ဒီခင်ကပြည်သူလူထုရေကောက်ထားတဲ့အစိုးရအဖွဲ့ဝင်တွေများစွာလှူဒေါ်ကိုယ်စားလှယ်များစွာထောင်ထဲမှာတချို့ဆိုလေစီဝါလိုအပ်ပေမဲ့မရဘူးလို့ကြားရတယ်။တော့ကျွန်တော်မန္တလေးဝန်ကြီးရေးစုကန်ဆာစီတီမှုလိုအပ်နေတယ်။ဝင်းထင်းစလန်နှလုံးယောဂါစီလိုအပ်တယ်။ မြေတော်ဘုရားမင်းသိန်းဆိုလို့ရှိရင်နှလုံးယောဂါရှိတော့စီလိုအပ်နေတယ်။တခြားလူတွေလိုအပ်တာများရရှိတယ်။ဒါသူတို့ရဲ့လိုအပ်ချက်တွေကိုဖျားခင်အောင်မေတ္တရာပြီးတော့ကျွန်တော်လည်းအောင်မေတ္တရာပြီးတော့တတ်နိုင်တယ်လို့ကုညီထပ်ပတ်မာစာသူရှိရအောင်ကြိုးစားပြီးတော့နောက်ဆုံးရနိုင်မြတ်တာဘုရားဆုတောင်းခြင်းအပြင်ဖျားခင်ပြီးသူကိုကယ်မဖာမြေအကြောင်းကျွန်တော်တို့ဆုတောင်းပေးနိုင်တယ်။အဲ့ဒီလိုဆုတောင်းရင်အ
Tara Pia E. Gong Jizuru Chimon Jasi. A Jamuga Jiwa de Gardu Chuyi, Tangalagaru, a bye bye, Piatamu E. The Marie Pedu Tony Malu Jinka de Kama. Ting with the Ruby Drivalle, Josa B. Sudan Jale. The Nature Road, Yuka de Chan Chede. ธรรมดานี้ဝင်မြင်နိုင်ငံတော်အတိုင်းပြည်မှာစာရေးဆိုရဖွဲ့ဝင်ကြီးတွေချစ်ကြတယ်သူတို့ဒီဖြောင်းမဆာအလုံးလုပ်ကြတယ်သူတို့တကယ်ပဲကျိုးစားဆူတောင်းကြရလားတာဝန်ကြီးရုံမဲလားပုပ္ပတနာမဲလားဒီလိုသူတို့ခံစားရတဲ့အခါမှာကျမကြီးလိုအပ်တဲ့ခါမှာစီဝါမရတဲ့ခါမှာကိုယ်လက်တကယ်လို့အခံစားရဘလို့နေမလဲအကျဉ်းခံတဲ့လူတွေနဲ့တကယ်ကိုယ်ခံရတကယ်လို့အောင်မိပြီသူတို့လည်းဘာလို့မလဲကျိုးစားပြီးဆ
ဒီနေ့ကျွန်တော်တို့လုံးသွင်းလေးလာစင်ကြင်ခေါ်ရပြီးတော့ပြည်သူလွတ်လာတယ်လို့ပဲအောင်စရာလွတ်မြောက်ခြင်းကိုဖျားပြီးနေဒီတွေ့ကျွန်တော်တို့အာယုံဆုတောင်းတဲ့လူတွေနတ်နဲ့ဆုံးဖျားဆုတောင်းတဲ့လူတွေညနေဆုတောင်းတဲ့လူတွေကျူးစားပြီးတော့သူတို့ရဲ့ကိုကြီးစာဝရကိုခါရတဲ့ကတော့အောင်ပြီးတော့ကျွန်တော်လုံးသားတွေကနေဆုတောင်းမေတ္တာပို့ပေးကြပါစို့ ကောင်းကင်ဘုံရှင်ဖပါကိုရောရဲ့နှုတ်ကပတ်တော်ကတာမီတို့အားအချင်းခံရသောသူတို့နှင့်အတူကိုခံရတဲ့ကဲသူမှတ်၍ သူတို့ကိုအောင်းမေ့ကြလောသူတို့ဒီကိုခန္ဓာနဲ့မကင်းမလွတ်သောသူဖြစ်၍ညှင်းဆဲခံရသောသူတို့ကိုအောင်းမေ့ကြလောဆိုတဲ့အတိုင်းပဲကောင်းကင်ဘုံရှင်ဖာယခုအခါမှာမြန်မာပြည်အနှံ့ပြားမှာရှိတဲ့အချင်းထောင်တွင်မှာရာဇဝတ်မှုကြောင့်တော်လကောင်းရာဇဝတ်မှုကျူးလွန်ခြင်းမရှိဘဲမတရားစွာ
Panzi chong nong chin khan ya do tu do go la kaung ta mi ro au me ta di ya ba de ko ro shin phya mi mi ro ye a pye chao mi mi ro lun chu de ya zwo mu de chao a chin khan ya do tu do a naung da go pe ta na ro mu ba mi mi ro ko go pyan le san se pi ro naung da ya ye a chin thong the ma kaung mun swa ni chin a phin အလင်းအမြန်အကျဉ်းထောင်လေးကနေလှုပ်ပြီးတော့လူသစ်စိတ်သစ်နဲ့ဘဝသစ်ကိုပြန်လဲရှင်သန်နိုင်တဲ့သူတွေဖြစ်ဖို့ရန်ပြုပြင်ပေးပါရန်မာဇပေးတော်မူပါရန်ဆုတောင်းကြပါတယ်ယခုချိန်ခါမှာဘာမှအပြစ်လွန်ကျူးခြင်းမရှိဘဲနဲ့တိုင်းပြည်ကိုတရားမျှတစွာအုပ်ချုပ်ရရှိတဲ့ နိုင်ငံခေါင်းဆောင်ကြီးများတို့ဒီအာဏာသိမ်းခြင်းကိုခံရသည်သာမကအခုခါမှာအကျဉ်းချခြင်းခံရရှိတယ်။ပမရကြီးဦးဝင်းမြင့်နိုင်ငံတော်အတိုင်ပင်ခံပြည်နယ်နဲ့တိုင်းဒေသအသီးသီးရှိဝန်ကြီးချုပ်များပြည်ထောင်စုဝန်ကြီးများတိုင်းပြည်ရဲ့ဒီခေါင်းဆောင်များစွာသားတို့သမီးတို့မသိပေမဲ့ ကိုရရှင်ဒီတယောက်ချင်းစီကိုနာမည်နဲ့သိတယ်။ထို့မြတ်သာမကဒီအာဏာသိမ်းခြင်းအမှုကိုလက်မခံနိုင်သောတိုင်းသူပြည်သားများစွာတို့သည်လည်းငြိမ်းချမ်းစွာမိမိတို့ရဲ့ဆန္ဒကိုထုတ်ဖော်ပေမဲ့မတရားစွာဖန်ဆီးချုပ်နှောင်ခြင်းကိုခံရပြီးတော့ယခုအခါမှာဘယ်ဒီရောက်နေမှမသိတဲ့သူတွေအကြောင်းသူအကြောင်းသားတွေစာပေပညာရှင်တွေ အမှုပညာရှင်တွေရုပ်ရှင်တရုပ်ဆောင်တွေများစွာလည်းရှိနေပါတယ်ကိုရရှင်သူတို့ကိုအောင်းမေတော်မူပါမိသားစုများတို့သည်လည်းအင်မတန်စိတ်ပူပါလျက်ရှိပါတယ်သခင်ဖျားဤသူတို့အားလည်းအလင်းအမြန်အကျဉ်းထောင်ကနေလွတ်ရခြင်းခွင့်ကိုပေးတော်မူပါကိုရရှင်ဖျားအချို့တို့သည်ကြမ်းမခြင်းအားနေပါတယ်ရန်ကုန်တိုင်းဝန်ကြီးချုပ်မန္တလေးတိုင်းဝန်ကြီးချုပ်တို့သည်လည်း အင်မတန်ကြမ်းမာရေးအားနေပါတယ်စေကုသမှုတွေသူတို့လိုအပ်လျက်ရှိပါတယ်ဖာဘဘဦးဝင်းထိန်သည်လဲအသက်ကြီးရွေနှလုံးအားနေလျက်ရှိပါတယ်ကိုရောဦးမြအီးသည်လဲပဲကြမ်းမာရေးအခြေအနေချွတ်ရွေးလျက်ရှိပါတယ်ရုပ်ရှင်သင်းဆောင်ဦးလူမင်းသည်လဲသူသည်နှိပ်စက်ခြင်းကိုခံရပြီးတော့ကြမ်းမာရေးအခြေအနေတွေယိုယွင်းလျက်ရှိတယ်လို့သိရပါတယ် ကိုယ်တော်အကျဉ်းထောင်တဲ့ကိုရောက်သွားတဲ့သူတွေဟာမတရားစွာနှိပ်စက်ခြင်းခံရတဲ့သူတွေလည်းအများကြီးရှိတယ်သခင်ဖျားမတရားတဲ့ပုံမှန်တွေတက်ပြီးတော့ဖန်ဆီးခြင်းခံရတယ်ကိုရရှင်ဖျားဤကဲ့သို့သောသူအပေါင်းတို့ကိုတားမီးတို့တတိယရတယ်ကိုရရှင်ဖျားသူတို့ကိုအနှိပ်စက်ခြင်းမခံရအောင်ကိုရရှင်ဖျားကွယ်ကပါသူတို့လိုအပ်တဲ့စေဝါဓာတ်စာအာဟာရများကိုပေးသနာတော်မူပါ သူတို့အားဤအကျဉ်းထောင်တည်တည်ကနေကြမ်းမာစွာဝိမေလုံခြုံစွာအလင်းအမြန်လွတ်ရခြင်းအခွင့်ကိုပေးတော်မူပါပြင်ပကနေလဲရှင်ဤများသည့်အခမဲ့ဤလွတ်မြောက်ခြင်းကိုရဖို့ရန်အတွက်သူတို့ဆောင်ရွက်လျက်ရှိတယ်သူတို့ရဲ့ဆောင်ရွက်ခြင်းများကိုလဲကိုရရှင်ကောင်းကြီးပေးသနာတော်မူပါအချို့သောသူတို့သည်ဖန်ဆီးခြင်းခံရပြီးတော့နှိပ်စက်ခြင်းခံရသည်သာမကအသက်များပင်လျင်ဆုံးရှုံးလျက်ရှိပါတယ် ကိုယ်တော်ကြည်ခွေဝန်းနေသောမိသားစုတို့ကိုကိုရရှင်အောင်းမိ၍သူတို့မျက်ရည်များကိုတုပ်ပေးတော်မူပါကိုရရှင်ဖျားရဲ့လက်တော်ကိုပဲဤအမှုကိုအပ်ပါတယ်မတရားစွာပြုသောသူတို့ကိုကိုရရှင်ဆုံးမတော်မူပါစီရင်တော်မူပါယေရှုခရစ်တော်ဤနာမတော်၌ဆုတောင်းကြပါ၏အဖာအာမင်တတိယအနေနဲ့ကတော့ငွေ 19년에서마피아나레루리 타라피아고바시나비도두시비마르니게드니요 야메르 자나 비레 다이메 피아르킨야 벨루묘웨 피피 베바다 피르게도 아쿠스 다오예
ူအဖြစ်ပေးတယ်ဆိုတော့တွေ့ရတယ်အဲ့ဒီလိုအော်ရစ်စီတောင်းတဲ့အခါမှာဒုက္ခတွေကကဲတော့မူတယ်ဘယ်လိုကဲလဲဆိုတော့နှုတ်ကပတ်တော်ကိုလွတ်သဖြင့်သူတို့၏အနာကိုငြိမ်းစေ၍ဖြစ်စီခြင်းအရာများတွေကနှုတ်ယူတော်မူ၏ဒါဒီကနေ့အဲ့လိုကျင့်ခါလေးလူတွေထဲမှာဆေးဝါးမလုံလောက်လို့ဆေးဝါးမတောက်ရလို့ရှိတဲ့လူများအတွက်ကျွန်တော်တို့နေစစ်တောင်းပေးလို့လည်းရတယ်ဘာကြောင့်လဲဆိုသခင်ယေရှုလက်ထက်ကနော်သူရဲ့တမီးလေးအတွက်လာစစ်တောင်းပေးတဲ့သားလေးအတွက်လာစစ်တောင်းပေးတဲ့လူတွေကိုသခင်ယေရှုကအပြည့်ပေးပါလေ။ဟောသွားမင်းယုံကြည်ပြန်သွားဟိုမှာကြမ်းမှကြင်ရပြီ။ဒီနေ့ကျွန်တော်တကယ်ပဲအချင်းထောင်ထဲမှာခုနကဆေးဝါးလူအယက်သားနဲ့တရားပြင်ဆေးဝါးမရတဲ့လူတွေမိသားစုကပို့ရသားနဲ့မရောက်တဲ့လူတွေဖျားပြင်နှုတ်ကပတ်တွေကိုလှုပ်ပြီးတော့ချမ်းသာပေးဖို့ကျွန်တော်တို့ဆုတောင်းပေးနိုင်ပါလေ။ကောင်းကင်ဘုံ၌ရှိတော်မူသောဖာမျက်စောသောဖျားသခင်ကတော့လောကမှာတက်တော်ထင်ရှားရှိစဉ်ကကျမ်းမာခြင်းလူတွေလူတွေကိုကိုယ်တော်လှည့်လေပြီးကျမ်းမာခြင်းပေးခဲ့ပါတယ်။ဆရာဝန်တွေနဲ့မကုနိုင်တဲ့ယောဂတွေတယ်လက်လွတ်ထားတဲ့ယောဂတွေတွေကိုလည်းကိုရောရဲ့တကူတော်အပြည့်ပြပြပါတယ်။ဒီကနေ့ဖောင်ထဲမှာရှိနေတဲ့ချုပ်ခါနဲ့သာသမီများအတီးအတီးသူတန်တို့လူအတော်စီများမြောက်တဲ့ခါမှာလေဘုရားခင်ကိုရဲနှုတ်ကပတ်တွေကိုလှုပ်ပြီးတော့သူတို့ချမ်းသာပေးခြင်းအားဖြင့်ကိုယ်ရဲ့အသက်ရှင်ခြင်းကိုမြည်ဆနိုင်မကောင်းကြီးပေးတယ်မို့ပါအာမင်ဆေးရုံများလည်း300ကျော်ပိတ်ထားရတဲ့အခါမှာကုသတဲ့ဆရာဝန်မရှိဖြစ်နေပါလေတချို့ဆေးရုံတက်တဲ့အခါမှာဆရာဝန်မရှိသူနာပြုမရှိဘာမှလုပ်ဆောင်ခြင်းမရှိတာကိုလည်းတွေ့ရပါတယ်ဖတ်ဖျားသခင်ဆက်ပြီးတော့ယောဂအမြင်မျိုးတရားရပြီးတော့ကုသခံရတော့သူများအသေးသေးကိုတော့တွေ့ပါလေသူအသက်အနယ်များကလွန်လောက်အသက်အနယ်ကလွန်မြောက်ပြီးတော့ကိုရရှိကျမ်းမာခြင်းပြီးတဲ့နှုတ်ကပတ်တော်သူတို့ပေါ်ဆီလွတ်ခြင်းအဖြစ်ကျမ်းမာခြင်းပဂတိဖြစ်စေတယ်မို့ပါအာမင်သူတို့ကိုတတ်နိုင်သလောက်ဆရာဝန်မဟုတ်ပေမဲ့ပြုစုနေတဲ့လူတွေအတွက်လည်းဆုတောင်းပေးပါတယ်ဖာတကယ်တော့တိုင်းပြည်မှာကံကြွေစီဒုတိယကျင့်ထိုးလိုအပ်နေသောအသီးသီးကိုလည်းကိုရရှင်စီထိုးနေရသောအခွင့်ကိုယ်တော်၎င်းစီထိုးခြင်းမရပေမဲ့ကိုရရှင်တကူတော်သူတို့မှာတက်ရောက်ခြင်းအပြင်လည်းကိုရရှင်သည်တနာကျင်နာနဲ့ဖျားဂယုဏနဲ့ပြည့်စုံတဲ့ဖျားကိုရရှင်ရဲ့အံ့မွေသောအမှုတော်တို့ကိုထောက်ပြီးတော့ထရုတ်ဖြဲဂုံကြီးစွာကိုအသီးသီးချီးမွမ်းရသည်တော်ကိုတော့ကောင်းကြီးမင်္ဂလာပေးတော်မူပါဤသို့အပြင်ကျေးဇူးဝန်ခံရရစ်ကိုပူဇော်၍ရှင်လန်းသောအတန်နဲ့တကားအမှုတော်တို့ကိုကြားပြောနိုင်ဖို့လေကိုရဲကျွန်တော်အသီးသီးကိုအသုံးပြုပါမည်အကြောင်းမကြမ်းပါသောသူများရဲ့အတွက်ရှိကုနာတည်သောသူများအတွက်ကုသလို့မပြောင်းနိုင်တဲ့ယောဂတွေများအားလုံးအတွက်ကျွန်တော်စိတ်တော်မြတ်တာပို့တဲ့အခါမှာတမားတော်အကြီးဆုံးဖြစ်သောကျွန်တော်ရဲ့ကယ်တင်ပိုင်းရှင်သခင်ခရစ်တော်ရဲ့နာမ၌အတူတကွစိတ်တော်မြတ်တာပို့ကြပါလေဖာဖျားအာမင်နောက်ဆုံးတစ်ချက်ကတော့ကျွန်တော်မုန်တိုင်းခံစားနေရတဲ့လူတွေဖြစ်တယ်မုန်တိုင်းဆိုတဲ့အခါမှာတဘာဝမုန်တိုင်းလည်းရှိတယ်လောကမုန်တိုင်းဒုက္ခမုန်တိုင်းလောဘမုန်တိုင်းတောကမုန်တိုင်းအသီးအသီးရှိပါလေအဲ့ဒီမုန်တိုင်းတိုက်တဲ့အခါမှာတဲ့ကျမ်းစာကမုန်တိုင်းခံရတဲ့အခါမှာဒီလိုပြောပါလေမိုးကောင်းရင်တိုင်အောင်တက်လက်နေနေသောအရာတွေကိုဆင်းလက်တွေ့ရသောကြောင့်သူတို့တွေစိတ်ပျက်ကြ၏တဲ့ဝဲလေလေသွားလက်ရစ်မှုသောတကယ်သို့တင်းရင်းလက်နေ၍ညံတိမြောက်ချင်းရှိ၏မုန်တိန်ခံပူးတဲ့လူစေတိမယ်ကျွန်တော်တင်းမောပြတ်တော်ကဘင်္ဂလားပင်လယ်တော်ရင်းမှာမုန်တိန်ပြီးတော့တင်းမောညံမြောက်ဆင်းလိုက်ဆင်းလိုက်တခါလေအဲ့ဒီမှာကျွန်တော်ထေဘအဖွဲ့တွေရောအဲ့ဒီတင်းမောသားတွေရောမူးအောင်လို့ကျမ်းမြတ်မထနိုင်ဘူးကျွန်တော်အတူတပ်မလို့ရေရတပ်လို့သားတယောက်ပါပါတယ်တော်တဲ့ယုံကြည်သူတွေကခွင့်ယူပြီးတော့အေဝင်လိုက်တယ်။ဟာတင်မောဘောအန်ဟေးတခါတည်းရှောက်လည်းမရလင်းနေတယ်။ဘုရားသခင်ကျေးဇူးတွေကြောင့်ကျွန်တော်လိုင်းမမှုတတ်လို့လားမသိဘူး။အဲ့တင်မောသားတော့ရောလည်းမမှုတတ်ဘူး။အဲ့ဒီအချိန်မှာကြောက်စုပြုတ်ကြပါလေ။ကြောက်စုမတင်နိုင်လို့တနေရာနဲ့ချိတ်မိရင်တင်မောမှောက်ပြီ။ဘုရားသခင်ကျေးဇူးတွေကြောင့်လေးယောက်ကြောက်စုပြန်ဆွေးတင်နေကကြောက်စုတက်လာနိုင်တယ်။ဒါကြောင့်မုံတိုင်းကြလူဟာ
sik pya ye pi lo nyan ti myo pi lo di ni do da mon ne shi de lu ri nyan ti myo pi lo lu ta mi ja de moha lobha do moha ji de lu ri ga le lobha ji de lu ri ga le mon ne ao ma ma tin nei nei mu bla o be ya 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 ဒီလိုလေဥတစီလိုပဲမတင်းတိန်နိုင်မနဲ့ဆက်ပြီးတော့လောဘစောကြောင့်လောဘမုန်နေအောင်မှာတင်းကြီးလည်းရှိနေကြတယ်တချို့ကလည်းဒုစရမိန်တော့အောင်မှာဒုစရလေးရတာကိုကြည်ကြည်နန်းနန်းနဲ့တနာကျင်တာစီကိမေအောင်မုန်နေအောင်မှာရှိနေကြတယ်တဘာဝမုန်နေခံတဲ့လူတွေကလည်းအဲ့ဒီမုန်နေဘေးဒဏ်ကလွတ်ဖို့တချို့နိုင်ငံတွေမှာစေမုန်နေကြားပြီးတဲ့အခါမှာလူတွေအများကြီးတည်ကြည်ပျက်စီးကျွန်တော်နိုင်ငံမှာလည်းနာဂစ်ကိုကြုံမှုကြပါတယ်လူသိင်းကြီးအသက်ဆုံးရှုံးသွားတယ်ဒါကြောင့်အဲ့ဒီမုန်တိုင်းကြီးအသီးအသီးကနေကြွေကာဖို့အဲ့လိုဆင်းရဲဒုက္ခခံရတဲ့အခါမှာသာရဖျားကိုအော်ဟိ၍သာရဖျားသည်ဆင်းရဲဒုက္ခတွေကနှုတ်ဆောင်တော်မူ၏လေပြင်းကိုပျောက်စီတော်မူ၏လှိုင်းတမှုလည်းငြိမ့်စေ၏တခင်ရှုတတ်တော်စင်ရရှိတဲ့ကတပည့်တော်လူမုန်နေကြတယ်ကငြိမ့်စေဆိုတော့ငြိမ့်နေဒီကနေ့လောဘမုန်တိုင်းကြီးဒေါသမုန်တိုင်းကြီးသောကမုန်တိုင်းကြီးအားလုံးငြိမ့်ဖို့ဖျားခင်မဆာမေဆိုရင်သူတို့ညီဝတ်တော်ကြောင့်သူတို့ဒီဝမ်းမြောက်ကြ၏အလိုတော်ရှိရာတင်မောစေသူပို့ဆောင်ကြ၏အဲ့ဒါကလူသားတို့၌ပြုတော်မူသောဂုဏနှင့်အံ့ဖွယ်သောအမှုတော်တို့ကိုထောက်၍ထာဝရဘုရားဂုဏ်ကြီးသူတို့ကိုချီးမွမ်းကြစေနောက်ဆုံးကြတော့လူပရိသတ်အလယ်မှာထာဝရဘုရားကိုချီးမြှောက်၍အသက်ကြီးသောသူတို့အစီ၌ချီးမွမ်းကြစေဒီကနေ့ထုံမုံနဲ့အသီးသီးခံရတဲ့လူသားအားလုံးထုံမုံနဲ့တန်ကလွတ်မြောက်အောင်ဘုရားခင်ဒီကဲမခြင်းအဖြစ်မမြောက်ပြီးတော့ဘုရားခင်ရဲ့ကြည်စုကိုချီးမွမ်းပြီးတော့ဘုရားခင်အလိုတော်ရှိတဲ့တမန်တော်လမ်းထေးတို့နောင်တတရားနဲ့ရောက်လာဖို့ကျွန်တော်တို့အတွက်မေတ္တာပို့တာဆုတောင်းမေတ္တာပို့ကြပါစို့။ကောင်းငင်ဘုံရှင်ဖဘုရားခင်ကိုတော်ဒီမုံတိုင်းရဲ့အထက်မှာစိုးစံတော်မူသောအရှင်ဖြစ်ပါလေ။ယနေ့တကယ်တဘာဝမုံတိုင်းကိုလက်တလုံးမှာမခံစားရပြီမယ်။တိုင်းပြည်ကြီးသည်မုံတိုင်းကမှွေနောက်တလို့စိုက်ကလုံးမုံတိုင်းမှွေနောက်တလို့ခံစားနေရတဲ့အချိန်အခါသမယဖြစ်ပါတယ်။ဒီမုံတိုင်းထဲမှာလူလေခံနေရတဲ့တိုင်းသူပြည်သားအပေါင်းတို့ကိုကိုတော့အကြည့်ရှုကြွ၍ခတ်သိမ်းသောစင်ရဲ့ခြင်းမလုံးချုံချင်းအကြမ်းဖက်ချင်းခိုးချင်းတတ်ချင်းဖျက်စီးချင်းခံရတဲ့ဒီမုံတိုင်းဘေးအပေါင်းကနေကဲနှုတ်တော်မူပါကိုရရှင်ဒီကဲတင်ချင်းကတက်စွမ်းတော်မူသောအရှင်ဖြစ်ပါလေအတ္တနဲ့အာနာယမက်မုံတိုင်းထံပြီးတော့မတရားစွာပြုသောသူအပေါင်းတို့ကိုလည်းကိုရသိမြင်တော်မူပါလေသူတို့ဒီမာနနဲ့ပူပေါင်းပြီးတော့မာနရဲ့လက္ခဏာတွေဖြစ်တဲ့ခိုးခြင်းတတ်ခြင်းဖျက်ဆီးခြင်းကိုလုပ်နေတဲ့သူတွေဖြစ်ပါတယ်။ကိုရရှင်ဘုရားသခင်သူတို့ကိုဆုံးမတော်မူပါ၊စီရင်တော်မူပါ၊လက်တော်ထဲကိုပဲအပ်ပါတယ်။နောင်တကိုလည်းကိုရရှင်ဘုရားပေးနိုင်တော်မူပါတယ်။သူတို့ကိုသက်ဆိုးရှိပြီးဆင်းရဲခြင်းမုန်တိုင်းမှွေနှောက်ခြင်းကြာရှိခြင်းမပြုတ်ဖို့ကိုရရှင်ဖျားမဆတော်မူပါတက်ဆူရှိရခြင်းအခွင့်ကိုကိုရရှင်ဖျားပေးတော်မူပါနဲ့ဆင်းရဲခံရသောတိုင်းသူပြည်သားအပေါင်းတို့ကိုအကြည့်ရှုကြွတော်မူပါဤမုန်တိုင်းထဲမှာသားသမီးတွေကိုဆုံးရှုံးသွားရတဲ့ဇနီးခင်ပွန်းကိုဆုံးရှုံးသွားရတဲ့မိတ်ဆွေတွေကိုဆုံးရှုံးသွားရတဲ့တိုင်းသူပြည်သားအပေါင်းတို့ရဲ့မြေကြီးများကိုလေကိုတော်တုတ်ပါကြည်ကွေးနေတဲ့နှလုံးသားတွေဘာနဲ့မှသူတို့ရဲ့ချစ်တဲ့သူတွေကိုအစားထိုးလို့မရပါကိုတော်ဖျားသူတို့ကိုမားစားပါသူတို့ဒီအချိန်မျိုးကိုဖျက်ဆီးသွားနိုင်ဖို့ကိုရရှင်ဖျားသူတို့ကိုပွေဖိုက်တော်မူပါသူတို့ရဲ့မြေကြီးများကိုကိုရရှင်ဖျားတုတ်ပေးတော်မူပါကိုတော်ကြာဆုံးသွားတဲ့ပါသမီတွေပေးဆက်လိုက်ရတဲ့အသွေးတွေကိုလည်းကိုရရှင်ဖျားတတိယတော်မူရဲ့သူတို့တောင်းတတဲ့သူတို့ပေးဆက်လိုက်ရတဲ့အကြောင်းရင်းကတရားမျှတမှုလိုချင်သောကြောင့်သူတို့ဘက်ကနေတရားစီရင်ပေးတော်မူပါဖာ
ကိုရရှင်ဖျားဒုက္ခပေါင်းဆုံးခံရတဲ့သာသမီတွေလည်းအကြည့်အရှုကြွားတော်မူ၍ဤမုန်တိုင်းသည်တိက္ခာနေကိုရရှင်ဖျားကေနှုတ်တော်မူပါတိုင်းသူပြည်သားတယောက်ချင်းစီကိုအကြည့်အရှုကြွားတော်မူပါတိုင်းသူပြည်သားများလွတ်မြောက်ခြင်းရဖို့ CRPH ကနေဦးဆောင်ပြီးတော့လှုပ်ဆောင်နေတဲ့အကောင့်ထဲပေါ်နေတဲ့အရာတွေအလုံးကိုလည်းကိုရရှင်ဖျားရဲ့တကူတော်တက်ရောက်၍ကောင်းကြီးမင်္ဂလာပြေဝပြီးတော့ထိရောက်စွာလှုပ်ဆောင်နိုင်တဲ့အချိန်ကိုတော့ကောင်းကြီးပေးပါယခုအခါမှာလည်းရောင်နေသန်းဖို့အချိန်တွေရောက်ပါအဆိုးဆုံးတော့အချိန်တွေကိုဖျက်ဆီးနေတဲ့အချိန်ဖြစ်ပါတယ်မကြခင်မှာလည်းရောင်နေသန်းတော့မယ်ကဘာကြီးလည်းမြင်ပြီးတော့တနာချင်းဂယုနာတက်ပြ
ဒီနေ့ကျွန်တော်တို့လုံးသွင်းလေးလာစင်ကျင်ခေါ်ရပြီးတော့လွန်မြောက်သွားတဲ့ကောင်းချီးမင်္ဂလာကိုတိုင်းပြည်ကြီးမှာဖြစ်စေပါကိုရရှင်ဖျားအကြီးစုကြွရွေးကဲတင်တော်မူပါမည်အကြောင်းယေရှုခရစ်တော်၏နာမတော်၌တောင်းလျှောက်အသနာခံကြပါရဲ့ဖဖျားအာမင် ချစ်လာစွာသောဆုတောင်းဖို့ညီကိုမန္တမများဒီနေ့လဲအတူတူကဆုပေါင်းဆုတောင်းရတဲ့အတွက်ကြောင့်ဂျေဇုတော်ကိုချီးမွမ်းနေကျွန်တော်ရဲ့ဆုတောင်းခြင်းကဘုရားခင်အဖြေပေးပြီးသားဖြစ်တယ်အားလုံးဆက်လက်ပြီးတော့ဂျေဇုတော်ကိုချီးမွမ်းနေနှလုံးသားနေပဲဆက်ပြီးတော့ဆုတောင်းကြပါစို့အဲပေးထားတဲ့ကျမ်းပိုက်တွေလဲဆက်လက်ဆင်ခြင်ရအောင်ယနေ့အစီအစဉ်ကိုရုပ်သိမ်းဖို့ရန်အတွက် ယေရှုကိုယုံကြည်ခြင်းကျူးတခြင်းအမှတ်298ခုနဲ့ဆက်ရှိဖြစ်ပါတယ်။နေ့စဉ်ယုံကြည်ကိုးစားရာယုံပါမုန်တိုင်းကြတော့ကဒီတခြင်းကိုအားလုံးသိဆိုပြီးတဲ့အခါမှာကောင်းကြီးမင်္ဂလာကိုခံယူရက်အစီအစဉ်ကိုရုပ်သိမ်းကြပါစို့ Bye.
တဲ့အခါမှာသာရဖြာကိုအော်ဟေ၍ဆင်းရဲဒုက္ခတွေကဖျက်ခြင်းကဲနှုတ်တော်မူသည်နိတုယနေ့ကျောင်းတိုင်းပြည်မှာစစ်ပြည်ရှောင်မြတ်အတွက်၎င်းအကျဉ်းခံရသောသူများအတွက်၎င်းမကြမ်းမာသောသူများအတွက်၎င်းမုန်တိုင်းထံတောကလောဘဒေါသမောဟမတရားမှုမုန်တိုင်းအသီးအသီးခံရတဲ့သူတို့အတွက်၎င်းကျွန်တော်အဟိစိတောင်းတဲ့အခါမှာကုရရှင်နာညာပြီးတော့ကဲမတော်ကြောင့်သာရဖျားရဲ့ဂုဏ်ကြီးစွာကိုချီးမွမ်းဖို့လူသားတို့နဲ့ကုရောပြုသောဂိဏနဲ့အံ့ဖွယ်သောအမှုတော်တွေကိုထားပြီးတော့ကုရဲ့ကြီးစွာကိုချီးမွမ်းဖို့ထိုကဲ့သို့သောခံစားနေသူအသီးအသီးတို့သည်ကုရုဓမ္မလူတို့ကြံစီမမေ့နေသောညီတက်ခြင်းကိုခံစားရပြီးတော့အတူတကွလွတ်မြောက်ခြင်းနဲ့ကယ်တင်ခြင်းရလက်ကျေးဇူးတွေကိုချီးမွမ်းရသည့်တောင်မင်္ဂလာဖြစ်ဖို့ရန်ထောရဖျားသည်ထိုသူတို့ကိုကောင်းကြီးပေးရဆောင်မကြည့်ရှိပါစေတော့ထိုသူတို့ပမာကိုရရဲ့ရှင်မျက်နှာလင်းတို့ဆိုလျက်သူတို့အားဂယုဏကျေးဇူးပြုတော်မူပါစေတော့ထိုသူတို့ကိုပြောမျှော်လင့်မျှော်ကြည့်၍ချမ်းသာပေးတော်မူပါစေတော့ခမည်းတော်ဖခင်ရဲ့မြတ်တာတော်တာတော်ယေရှုခရစ်တော်ရဲ့ကြီးစုတော်နှင့်တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့မိသားပွဲခြင်းကြီးစုအပေါင်းတို့သည်သူဆင်းရဲခံသောသူအတီးတီးတို့ပေါ်မှာယခုမှစ၍ကာလအစဉ်မြဲတရားတည်ရှိတည်နေပါစေတည်းအာမင်